Hey, are you down? Because you don't have the English speaking partner to practice? Well, I'm gonna tell you the secret. Kuma English speaking partner မရှိလို့စိတ်ညစ်နေလား Well ကျွန်တော် application လေးတစ်ခုနဲ့မိတ်ဆက်ပေးပါမယ်အဲ့ဒီ application ကို I've been using it for a couple of years since 2018 so it's really useful and there are many partners or people you can practice only with local people but also with the foreigners from all over the world so I recommend it အဲ့ဒီ application လေးကဘယ်လောက်တောင်သုံးဝင်လဲဆိုရင်အခုအချိန်မှာအိမ်မှာနေတဲ့အချိန်ကြီးများလာတဲ့အခါမှာကျွန်တော်တို့ကအင်္ဂလိပ်စာသားမကဘူးအခြားသောအကြောင်းအရာတွေအခြားသောစကားပြောဖို့ပြောပတ်မရှိတဲ့အခါမှာပြင်းနေတဲ့အခါမှာလည်းကျွန်တော်တို့က group တွေထဲမှာအင်္ဂလိပ်စကားပြောတာမကပဲအခြားသောအကြောင်းအရာတွေလည်းကျွန်တော်တို့ကပြောပြီးတော့တနည်းတာပေါ်ကိုကုန်ဆုံးလို့ရတယ် so ဒီ app လေးကတကယ်အကျိုးရှိပါတယ် so let's see how it works ကျွန်တော်ပထမလုံးလောက်အောင်မှာက Google Play Store ကိုသွားမယ်အဲ့ဒီမှာ walkie လို့ရိုက်ရှာလိုက်မယ်အဲ့ဆိုကျွန်တော်တန်တွေ့ဒါကတော့ကျွန်တော် download လုပ်ထားတာဖြစ်တဲ့အတွက် open ပေါ်နေတယ် okay ဒီ app ထဲကိုရောက်သွားတဲ့အခါမှာအရင်ဆုံးတွေ့ရမယ့် page ကတော့ video တွေ one on one ကျွန်တော်တို့ပြောလို့ရတယ်နိုင်ငံအများကြီးကနေပြီးတော့သူတို့ပြောချင်တဲ့ topic လေးတွေကိုတင်ထားတာအဲ့ဒီမှာကျွန်တော်တို့က pick လုပ်ကြည့်လိုက်သူတို့ဘက်ကလက်ခံပြောမယ်ဆိုရင်ကျွန်တော်တို့ကဖုန်းပြောလို့ရတယ်အဲ့ဒီပြောတဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ရဲ့ rank တွေကို star နဲ့သတ်မှတ်ပေးတာရှိတယ်ဒါကတော့ကျွန်တော် group ထဲမှာအခြားသောအကြောင်းအရာတွေမှာ game မဆိုင်ခြင်းနည်းပညာเนาะခုနောက်ပိုင်းတော်တော်များဖက်ကြတဲ့စာအုပ်ပေါ့เนาะဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့က group တဲကိုဝင်မယ် Mastery English Beginner Levels တဲမှာဆိုရင်လည်းမြန်မာလူမျိုးတွေပေါ့เนาะမြန်မာ group တွေတဲကိုဝင်လို့ရသလိုအခြားနိုင်ငံခြားသား group တွေတဲကိုဝင်လို့ရတယ်အဲ့ဒီမှာကျွန်တော်တို့က ask to practice ask to speak ဆိုရင်ကျွန်တော်တို့ကဒါပြောလို့ရပြီအတန်လေးတော့နည်းနည်းကျယ်တယ်ပေါ့နော်အဲဒါကြောင့်ကျွန်တော်ပြန်တိုးထားရတယ်အဲ့ဒီထဲမှာဆိုရင်အများကြီးပဲ discuss လုပ်နေကြတယ်ကျွန်တော်တို့ကအရင်ဆုံး group ကို join ဖို့လိုတယ်ပေါ့နော်အဲ့ဒါမှသာလိမ့်မယ်ကျွန်တော်တို့ကဒီ group မှာ discuss လုပ်လို့ရမယ်ဒါကတော့ကျွန်တော်ရဲ့ profile ပါ 3.6 ကျွန်တော် phone call ခေါ်တဲ့ပုံမှာမူတည်ပြီးတော့ဟိုဘက်ကလူရဲ့ satisfaction ပုံမှာမူတည်ပြီးတော့ကျွန်တော်ကိုပြန်ပြီးတော့အမှတ်တွေပေးတဲ့အခါမှာကျွန်တော်က 3.60 ရထားတယ် so ကျွန်တော်ကဒီမှာကြည့်ပေးပါ19 December 2018 တည်းက join ခဲ့တာဖြစ်ပါတယ်ဒီမှာအဓိကအားသာတာကမိမိရဲ့ profile ကိုအမှန်မတင်ထားလဲရတယ်တချို့ရှက်တတ်တဲ့လူတွေ if you're being shy to speak English this is the right place for you ကိုကရှက်နေတယ်ရှက်ကြောက်နေတယ်အင်္ဂလိပ်စကားပြောမှရှက်ကြောက်နေရဆိုရင်ဒီဟာကအကောင်းဆုံးသောနေရာပါပဲကိုယ့်ရဲ့နေအမှန်မထားလဲရတယ် profile အမှန်မထားလဲရတယ် okay ဒါဆိုတော့ဒီ app လေးကမိတ်ဆွေကိုအကျိုးရှိလိမ့်မယ်လို့ယူဆပါတယ် thanks for watching